ฉยมาบ่เลยอะลุมารีเนี่ยปัดตะลุตรุอนิจงขะจีมวยกูยะ30เนี่ยเหมี่ยวพี่รอลาซาผิดต่ำมาพี่รอสยินปิสุณีจาระฤทธิ์เนาะเอบาพี่รอตรุปิสุจาแลสู่ราโกเซนเมจีได้ขะจารอยาได้อภิยาตะบัดตะขะไปเยด้วยเนาะขะจีมวยไม่เป็ดไปเยอนิเนี่ยไปบาลุอสุยากะหญ่นจาได้ด้วยเออไอ้ที่แท้มาแท้ไปไล่ได้ลุดีโหลไปเปาะบาสรว่าไอ้ห่าตีเซอุริริยะอมิ้งษาทุบท้าดล่ะสรว่าอมิ้งษาทุบไม่ท้ากูเนาะดี4เยษากูโหลาษาเเละมาแท้ไปไล่สรแล้วองค์ษาอมิ้งษาทุบไม่ท้ากูเอเบลูอ่ะเนี่ยเบลูดีโหลจิ่นต้องจะเลยรออภิไม่ถั่วกูเนาะไล่เมจีดาเตติชาๆโหไม่ติดกูบดุก็ตาวนขานมิรอดีองค์ษาอสจิ่นต้องมิรอเอตะบีลงกู้เสร็จตัวดเลยสรแล้วองค์ษารออภิไม่ยะเตบูတဖက်ကအလုံမဥပဒေတွေနဲ့ပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်နော်ဒီတပတ်တစ်ခါပိတ်ရမတိုင်ခင်ကအခြေအနေကိုအဦးဆုံးပြောပြပါမယ်နော်အဲ့ဒီအခြေအနေမှာအလုံဥပဒေဆိုတာရယ်ဆိုင်တဲ့အလုဌာဏဥပဒေဆိုတာရယ်ပြဋ္ဌာန်းထားတယ်ပြဋ္ဌာန်းပြီးဖြစ်တယ်အဲ့ဒါတွေကတော့50ခုနဲ့ဥပဒေတွေပေါ့လေဆိုတော့အဲ့ပြဋ္ဌာန်းထားတဲ့ဥပဒေကိုပြန်ပြီးတော့ကြည့်လို့ရှိရင်အဦးဆုံးအလုံအများဥပဒေအဲ့ဒီမှာတပတ်တစ်ခါပိတ်ရက်ကိုခန်းစား권ပြုပါလို့ပြောတယ်အခကျင်းငွေပေးပါလို့မပြောပါဘူးနော်နောက်တစ်ခါဆိုင်တဲ့အလုပ်ဌာနဥပဒေမှာလည်းဒီတိုင်းပါပဲပိတ်နိုင်တဲ့အလုပ်တွေတပတ်တစ်ခါပိတ်ပါမပိတ်နိုင်လို့ရှိရင်တပတ်တစ်ခါအလုပ်သမားကိုအနာပေးပါအဲဒီခြေနေနဲ့ကျွန်တော်တို့ဖြတ်တန်းလာတာဒါ52ခုနှစ်တည်းကဖြတ်တန်းလာတာအခုထိပဲအခုထိတည်းအဲ့ဒီဥစ္စာကိုမပြင်းသေးဘူးအဲ့ဒီဥပဒေမှာနော်ဆိုတော့အဲ့ဒီဥပဒေတွေရစဉ်းစားလို့ရှိရင်ကျွန်တော်တို့တလမှာဖြတ်မြတ်4ရက်လောက်က4ရက်ဟာလုံမားတွေအလုံးမလုံးအောင်ပိုက်ဆံလည်းမရဘူးတနည်းအားဖြင့်တလဖြတ်မြတ်ရှိတဲ့ရက်30မှာ4ရက်စာမပါတဲ့အတွက်ပဲသူတို့လာစားရမယ်နေစားအတွက်ဆိုလို့ရှိရင်အဲ့ဒီလောက်တလောက်ရက်အတွက်သူတို့ပိုက်ဆံရမယ်အဲ့တော့စောစောပြောတဲ့အတိုင်း30အနှုတ်4 30ဆိုတာတလဖြတ်မြတ်ရှိတဲ့ရက်4ရက်ဆိုတာစောစောကငွေမပေးငွေမပေးဘဲနဲ့ရတရပါပေးရက်ကိုခန်းစား권ပြုတဲ့ရက်4ရက်နှုတ်လိုက်တော့26ရက်ကျန်တယ်အဲ့26ရက်ကလာစားအလုပ်သမားလာကရဖို့အလုပ်လုပ်ရတဲ့ရက်ပါဒီပြင်တနည်းပြောမယ်ဆိုရင်လာစားအလုပ်သမားဟာရဲ့လာစား26ရက်စာအတွက်ပဲပေးတာဖြစ်ပါတယ်ဒါဒီလိုခြေနေရှိတယ်အဲဒီလိုခြေနေရနေပြီးတော့ဘယ်ချိန်မှာပြဿနာစတဲ့လဲဆိုတော့2014ခုနှစ်ဇူလိုင်လ18ရက်နေ့မှာခွင့်ရတဲ့အလုပ်ပေးရဲ့အဥပဒေကိုပြင်ပါတယ်အဲ့ဒီမှာတစ်ချက်ပါလာတာကနော်အဲ့ဒီရတ္တရပအလုပ်ပေးရဲ့ဒီဒါဆိုင်မဲ့ဖြစ်ဖြစ်အလုံုံမဲ့ဖြစ်ဖြစ်အဲ့ဒီကရတ္တပတ်အလုပ်ပေးရတွေကိုအခချင်းဝင်မဲ့ပြည့်ပေးရဖြစ်ခွင့်ပြုရမည်ဆိုတဲ့ပြဋ္ဌာန်းချက်ပေါ်သွားတယ်ပါလာတယ်ပေါ့လေပြဋ္ဌာန်းလိုက်တယ်အဲအဲ့ဒီမှာစပြီးတော့အဲ့ဒီရ30နဲ့26တိုက်ပွဲဝင်နေတာပဲပေါ့နော်နော်အဲ့တော့26မှန်လား30မှန်လားဆိုတာဒါစောစောဥပဒေပိုင်းကိုတခုပြောပြပြီးသွားပြီနော်ဥပဒေရ26ရက်ပဲဆိုတာတိတာထင်ရှားပြီเนาะနောက်တစ်ခုထင်ရှားတာဘာရှိသေးလဲဆိုလို့ရှင်ဥစည်းဌာနကနေပြီးတော့အဲ့ဒီစစ်ကြက်တဲ့ဥစည်းဌာနကနေပြီးတော့เนาะလာကစားသမားရဲ့နေအတွက်ကိုရှားခြင်းလို့ရှိရင်လာစာကို26နဲ့စားပြီးတော့ရှားပါဆိုတဲ့အမိန့်စာရှိတယ်ဒါထောက်က82ခုတည်းကထုတ်ထားတယ်အဲ့ဒါအခုတည်းကလည်းမယုတ်သိမ်းဘူးเนาะအဲ့ဒါကြောင့်မလို့26ဒီခိုက်မာပါသည်เนาะ30ဒီဘာခေါ်မလဲမိမိတို့စိတ်ထင်ရာကိုကျင့်သုံးတာလို့ပဲမြင်ပါတယ်အဲ့စိတ်ထင်ရာဆိုတဲ့အပိုင်းကိုနည်းနည်းဟိုနမူနာပြောပြီးတော့ရှင်းပြပါမယ်စောစောပြောနေပဲ26ရက်စာပဲဒီဥစ္စာရရမယ်ဒီလစာ26ရက်လုံးလို့ရတဲ့လစာပါလို့ပြောပြီးတဲ့အချိန်နေမှာဒါကိုဘာဖြစ်လို့ဆက်ပြီးတော့မကျင့်သုံးမဲနဲ့30ဖြစ်သွားတယ်လေဒါမိဘမိမိအဆင်ပြေတယ်လို့လုပ်တယ်ဆိုတဲ့ဥစ္စာမျိုးပဲအပြေထုတ်လို့ရတော့ဗောလေ
นาะไอ้ดอ26กูบาพี่รู้อติไกลนะเลยสุดแล้วอุษาอู้อเมียนเปียวให้อุปริชื่อเลยอเมษาชื่อเลยแล้วทุกข์อ่ะที่ซ้อๆก็เปล่าเปลี่ยนทั้งเจ็ดอติเปลี่ยนเส้นเจ็ดถั่วละได้สกายักกูไปจิบาเนาะ तू เปลี่ยนไล่ได้สุดแล้วจอมหมูรู้มาเปลี่ยนเงินฉิ่งที่มาดี4เยษาสุดาไปซ่าลาซ่าได้ป่าล่ะไม่ป่าวเนาะเปลี่ยนเนี่ยนี่จะมาตาซะพี่รอ तू อ่ะดี4เยษามาเตยชิ้นเตยชิ้นตะละตะละตะละ तू ไปตัวมาไอ้หลุไปแม้ဥษากูเบลุไปหลุยามเลยสวยนี้2မျိုးไปหลุยาเนาะ26เยษากูยาท่าได้ลาซ่าโอ26เนี่ยซ่าพี่รอပိရဲ့တရတိုင်းတရတိုင်းတရတိုင်းကိုအဲ26ပိုင်းတစ်ပိုင်းကိုပေးလိုက်မယ်เนาะအဲဒါဆိုလို့ရှိရင်အလုံးမဘယ်လုံးမနာစရာအကြောင်းမရှိဘူးလာစား26ရဲ့စားရမယ်ပိရဲ့4ရဲ့စားရမယ်เนาะဒါမရခဲ့သေးတဲ့အခြေအနေကြောင့်မို့လို့မူလရှိတဲ့ငွေအပြည့်ပြီးသေးပြလာဖြစ်တယ်4ရဲ့စားလည်းရတယ်ဆိုတော့နေနောက်တနည်းကတော့ဟမ်ကဲนี่แต่กูเหมี่ยวถั่วไล่กว่า30เนี่ยตะละมาဖြတ်ๆเย30ရှိတယ်အဲ့တော့ဒါလာစားပဲလို့ဒီလိုသတ်မှတ်တယ်ဆိုတော့အဲ့ဒါဖြစ်နိုင်သလားဒီကိစ္စနှစ်ခုကိုကျွန်တော်တို့စဉ်းစားကြည့်ပါเนาะ26ရဲ့လာစားသည်အလုတ်လုံရင်ရတဲ့လာစားဒီ4ရဲ့စားသည်အလုတ်ပိတ်ရက်ကိုအလုတ်မောက်ကိုခံစားစေခြင်းလို့ငွေပေးတာလာစားနေနဲ့ပေးခြင်းလို့ရှိရင်เออ26เนี่ยไม่ปีนะတော့30เนี่ยปีไล่လို့အမိန်ထုတ်လို့ရတယ်အဲ့တော့တဘာဝမတူဘူးတစ်ခုကအလုံးလုံးလို့ရတာတစ်ခုက4ရက်စာကအလုံးမလုံးဖဲနဲ့သူရတာအဲ့နှစ်ခုကိုပေါင်းပြီးတော့လက်စာလို့သတ်မှတ်မယ်ဆိုရင်လုံးဝအတိတ်ပဲလွဲသွားပြီเนาะအဲကြောင့်မလို့30သည်မကျင်သုံးနေမှာဘူးเนาะ30ကျင်သုံးမှာဆိုတော့စာမရှိဘူးကျင်သုံးနေလို့သာအခုပေါ်နေတာတဘောကနော်အဲ့တော့အမိန့်စာရှိတယ်ဥပဒေရှိတယ်အဲအဲ့ဒါတွေနဲ့ညီညွတ်တဲ့26ရက်ကိုပဲဒါသုံးနေပါတယ်